အခုမြင်တွေ့နေရတာကတော့မြန်မာပြည်သားအများပြားရောက်ရှိအလုပ်လုပ်ကိုင်နေတဲ့ထိုင်းမြန်မာနယ်စပ်မဲဆောက်မြို့ဖြစ်ပါတယ်။စက်ရုံအလုပ်ရုံတွေရှိတဲ့ဒီမြို့မှာမြန်မာပြည်သားအရေးအတွက်ကထိုင်းနိုင်ငံသားအရေးအတွက်ထက်ပိုမိုများပြားနေပါတယ်။ကယောဂါကြောင့်လုပ်ငန်းခွင်အများပြားရပ်ဆိုင်ထားခဲ့ရပြီးစီးပွားရေးအကြီးအကျယ်ထိခိုက်တဲ့ဒဏ်ကအလုပ်လာရောက်လုပ်ကိုင်တဲ့မြန်မာပြည်သားတွေအပေါ်မှာလည်းတက်ရောက်မှုကြီးမားခဲ့ပါတယ်။ကိုဗစ်ဖြစ်ပွားမှုနှုန်းရောကျလာပြီးဖြစ်လို့ထိုင်းဆိုရကကိုဗစ်နဲ့ပတ်သက်တဲ့စည်းကမ်းချက်တွေကိုဖြေလျှော့ပေးမယ်လို့ကြိုတင်ကြေညာထားတဲ့အတိုင်းပြီးခဲ့တဲ့ရက်ပိုင်းအတွင်းဇုံ3ခုခွဲခြားလိုက်ပါတယ်။ဘန်ကောက်၊ဖူကတ်၊ချင်းမိုင်၊ချင်းရိုင်း၊ကန်ချနာပူရီစတဲ့ခီးသွွားလုပ်ငန်းပြန်လည်လည်ပတ်ရေးအတွက်ရှေ့ပြေးစီမံချက်တွေရှိတဲ့ခရိုင်18ခုကိုဇုံအပြာရောင်အဖြစ်သတ်မှတ်လိုက်ပါတယ်။လမ်းပန်းနဲ့ဆူရထာနီခရိုင်တို့လိုကဘီနဲ့ပတ်သက်ပြီးစောင့်ကြည့်ရမှုနည်းတဲ့ခရိုင်14ခုကိုဇုံစိမ်းရောင်ဖြင့်သတ်မှတ်လိုက်ပါတယ်။အပြာနဲ့အစိမ်းစုံတွေမှာပါဝင်တဲ့ခရိုင်စုစုပေါင်း32ခရိုင်မှာနှာခေါင်းစီးတက်စင်မှုဆိုင်ရာစီကံချက်တွေကိုဇွန်လကစပြီးဖြေလျှော့မှာဖြစ်တယ်လို့ဘီယာဆိုင်အရက်ဆိုင်ကာရာအိုကေဆိုင်အနှိတ်ခမ်းနဲ့ညဘက်လေပတ်တဲ့နေရာတွေကိုဇွန်လ1ရက်နေ့ကနေစပြီးအချိန်အကန့်အသတ်နဲ့ပြန်ဖွင့်ခွင့်ပြုတော့မှာပါ။အဲ့ဒီခရိုင်တွေမှာနှာခေါင်းစီးမတက်ပဲပြင်ပမှာသွာလာနိုင်တော့မယ်ဆိုပေမဲ့လေဝင်လေထွက်အားနည်းတဲ့နေရာတွေမှာဆက်လက်တက်ဆင်ဖို့လိုအပ်တယ်လို့တက်ကြီးရွယ်ဦးတွေကိုဝန်ဆောင်မိခင်တွေနဲ့နာရာရှည်ယောဂရှိသူတွေကနှာခေါင်းစီးတက်ဆင်ရမှာပါ။ကျန်တဲ့ခရိုင်46ခုကိုကူးစက်မှုအလေးထားစောင့်ကြည့်ရမယ်ဒေတာဖြစ်လို့ဇုံအဝါရောင်ဖြစ်သတ်မှတ်ထားပြီးအဲ့ဒီနေရာတွေမှာတော့ကန့်သတ်ချက်တွေကပြောင်းလဲဥမှာမဟုတ်ပါဘူး။မြန်မာပြည်သားအများပြားရှိတဲ့တက်ခရိုင်မဲဆောက်မြို့ဟာဇုံအဝါရောင်ထဲပါဝင်တာကြောင့်ကန့်သတ်ချက်တွေနဲ့ဆက်လက်နေထိုင်ရအောင်မှာပါလွန်ခဲ့တဲ့နှစ်ပေါင်း20ဝန်းကျင်ကလေးကမဲဆောက်မြို့ကိုပြောင်းရွှေ့နေထိုင်သူတူကကပေးဆိုင်ရာစီကံချက်တွေကြောင့်သူ့ရဲ့လုပ်ငန်းအပေါ်တက်ရောက်မှုကြီးမားတယ်လို့နေစဉ်ဘဝမှာလည်းစိတ်အနှောက်အယှက်ဖြစ်စရာတွေရှိတယ်လို့ပြောပါတယ်အောက်မှာနေတာတော့နှစ်20လောက်ရှိပြောအခုတော့၄၅နှစ်ရှိပြီလက်ဖေးတိုင်ဖွင့်လာကိုဗစ်မှကြာတော့လော့ဒ်ဒေါင်းထားတာတွေရှိတယ်ဗျတော့တော့ထားရတယ်ရှိတော့ဆိုင်ခဏခဏပိတ်ရတယ်ဈေးတွေသူတို့ဈေးမှဆိုတော့ဈေးခဏခဏပိတ်ခိုင်းတာပေါ့အဲ့လိုပိတ်ခိုင်းတော့ရောင်းဝယ်တွေပါတယ်လူတွေကလည်းမထွက်ရဘူးဘယ်နှနာရနေဘယ်နှနာအထိပဲထွက်ဆိုတော့အဲ့လိုမျိုးမထွက်ရတဲ့အချိန်တွေရှိတော့ရောင်းဝယ်ပါတယ်အဲ့လိုမျိုးပေါ့အခုကိုဗစ်ပါသွားပြန်တော့လေသူကုန်စည်နှုန်းရောင်းဝယ်တွေကနည်းနည်းပြန်တက်လာတယ်ကုန်စည်နှုန်းတွေတအားတက်လာတဲ့ခါကျတော့အမြတ်တွေရန်နေသွားတော့ကိုယ်တွေကတော့ဆိတ်ရှုပ်တာပေါ့မစားတာဘူးအဲ့လိုစီကံချက်တချို့ဖြေလျှော့ပေးမဲ့အစီအစဉ်မှာမြန်မာတွေအများအပြားအလုပ်လုပ်ကိုင်နေတဲ့မဲဆောက်မျိုးမပါဝင်ဘဲကြံခဲ့တဲ့အတွက်ထူးထူးခြားခြားမခံစားမိဘူးလို့မြန်မာပြည်သားရေးပူးရဲလှုပ်ရှားမှုကော်မတီကဦးမိုးချိုးကပြောပါတယ်ဟိုပထမလိုင်းမှာတော့မသေးကြဘူးဒုတိယလိုင်းမှာကျွန်တော်မြန်မာရွှေပြောင်းလို့ကကျွန်တော်လည်းလန်လန်းနေတော့60လောက်ပြီဒီမဲဆောက်ပါဝင်60လောက်ပြီဟောမဲဆောက်မျိုးကဟုတ်လော်တော့ဖြေချတဲ့အခါပြည့်ပြည့်တိုင်းနိုင်ငံမိုးလေဝသရမိုးကြီးလေကြီးဖြစ်နိုင်တယ်ဘယ်လိုဖြစ်လဲမဲဆောက်မှုမပါတာဘူးကျွန်တော်အသိပြီးတော့ဒူးကြမကန်စားဘူးကျွန်တော်တယောက်တည်းအနေနဲ့ပြောပြတယ်ဘာကြောင့်ကျွန်တော်မပါတာများလဲကျွန်တော်ဒီမှာတိုင်းနိုင်ငံမှာအနည်း20ဝန်းကျင်လောက်နေပြီးသွားတယ်မဲဆောက်မှုကအများအားချွတ်ချက်ဖြစ်တယ်မြန်မာပြည်ကလာရောက်သူတွေဟာကိုဗစ်ဖြစ်ပွားမှုများပြားခဲ့တဲ့မဲဆောက်မှာချွတ်ချွတ်တက်တက်ရက်တီခဲ့ရတယ်လို့ဦးမိုးချိုးကဆက်ပြောပါတယ်အဓိကတော့ပထမဆုံးနေဖို့တော့ခက်ခဲအိမ်ကနားနေတဲ့လူတွေကနေစရာအရင်ဆုံးအိမ်လားကပြေးစရာမရှိဘူးအိမ်လားကပြေးစရာမရှိဘူးနေပြီးတော့မှစားတာစားဖို့ဒုတိယစဉ်းစားအဲနေဖို့စားဖို့ပြီးတဲ့အခါကျတော့ကိုဗစ်ကူးစက်ခံရင်အဲ့အလုံးမတိုင်ရဖြစ်ဖြစ်တောင်ရခင်းဖြစ်ဖြစ်ရက်ွက်ကလန်တလန်ဖြစ်ဖြစ်တော်တော်ချက်ခံတော်တော်ချက်ခံရင်အဲ့ဒီမှာနေဘောစားဘောအခြားသောကျမ်းမာရေးစောက်ရှောက်မှုအဲဒီဘောအထွေထွေနဲ့အခက်အခဲတွေကြုံတွေ့ရတော့တာလက်ဆောင်ကလောကလည်းပြည့်ပြည့်ဝမရဘူးတခြားသောဆက်ဆက်လက်ဆောင်ခွေးရလည်းအပြည့်ဝမရှိတဲ့အခါကျတော့ဒီလိုကိုဗစ်ဆိုတဲ့ယောဂကတ်ဆူကြီးနဲ့ကြုံတဲ့အခါကျတော့နေဘောစားဘောယောဂကုသဘောစီဝါတွေလုံလောက်လောက်မရှိပဲနဲ့လော်ဒေါင်းတာအချက်ခံရတယ်ပိတ်ဆို့ခံရတယ်ဆော့ပြောတဲ့စိန်ခေါ်မှုတွေကြုံတွေ့ရတယ်မြန်မာနိုင်ငံနဲ့ကုန်သွယ်ရေးလုပ်ငန်းဆောင်ရွက်တာဟာမဲဆောက်မြို့အတွက်ပင်မလုပ်ငန်းဖြစ်ပေမဲ့ကပ်ဘေးကြောင့်နေဆက်ပိတ်လိုက်တယ်လို့2021ခုနှစ်မြန်မာနိုင်ငံအတွင်းအာဏာသိမ်းဖြစ်စဉ်ကလည်းနေဆက်ကိုရိုက်ခတ်မှုကြီးမားခဲ့ပါတယ်
กับวิกาลกันทัชดุยพิชโอมีที่ตารีเดมาเมื่อสามีอุปาวินลายโนคารังลูซิจิกากาพยานเลตุยามาพิปาร์และตลอดมาโรกูบิกาเวซิกูตนางงลุงทูนิจาร์ทายนางฮะกูบิกูกายโยกาพิทัมมาโดมาโมฮุเปแต่เมื่อโยจากูเซโยกาพิทัตัมมาโดเมลูติชิอาบาร์เรชิม